လောကဟာမတိချာမြေယာမှုတွေနဲ့ပြည့်နေပြီးမောင်မိုက်တဲ့နေရာဖြစ်ပါတယ်လူတွေဟာဒီကမ္ဘာပေါ်မှာနေထိုင်ရင်ဘာလို့ရမှန်းမသိပဲအချိန်ကိုဒီအတိုင်းပဲကိုစိုးစေကြပါတယ်ဒါပေမဲ့ဖျားသခင်ဟာအဖိုးတန်တဲ့ကောင်းကင်မျှော်လင့်ချက်ကိုကျွန်တော်တို့စီပေးခဲ့ပါတယ်ဖျားသခင်ဟာနောက်ထပ်တည်ခြင်းစိတ်မသာညီတော်ခြင်းနဲ့နာကျင်ခြင်းမရှိတော့တဲ့ထာဝရကောင်းကင်နိုင်ငံတော်မှာကျွန်တော်တို့ကိုတော်ဝင်ယေဘရဟိတ်ဖြစ်စေဖို့အတွက်ပြင်ဆင်ပေးနေပါတယ်ဒီနေ့ဖျားသခင်ရဲ့နှုတ်ကပတ်တော်ကိုဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကကျွန်တော်တို့ကိုခေါ်နေပါသည်ဆိုတဲ့ခေါင်းစဉ်နဲ့အတူတူဝေမျှတဲ့အချိန်ကိုယူကြရအောင်မိသားစုဝင်တို့အခုကိုရိုနာရောဂါကပြန့်နှံ့နေပြီးတော့ဘယ်အချိန်မှအဆုံးသတ်မလဲဆိုတာကိုဘယ်သူမှမသိကြပါဘူးလူတချို့ကဒါကိုဆောင်းရည်တစ်ခုကုန်ရင်ပြီးသွားမဲ့ယာတီကပ်ယောဂတစ်ခုလို့စဉ်းစားခဲ့ကြပါတယ်ဒါပေမဲ့ဒီယောဂဟာဆောင်းရည်မှာပဲကူးစက်ပြန့်ပွားတဲ့ယောဂတစ်ခုမဟုတ်ပဲတစ်နှစ်ပတ်လုံးကူးစက်ပြန့်ပွားသွားပါတယ်ပိုပြီးဆိုတာကဒီယောဂထက်ပိုကူးစက်နိုင်တဲ့ယောဂတစ်ခုပေါ်ထွက်လာလိမ့်မယ်လို့တချို့ဆေးပညာကျွမ်းကျင်သူတွေကပြောကြပါတယ်ထပ်ပြီးတော့အခုမြောက်ဝင်ရိုးစွန်းဘက်မှာလည်းကြီးမားတဲ့ရေခဲပြင်ကြီးတစ်ခုကအရေးပြောနေပါတယ်တကယ်လို့ဒီအရာသာဆက်ဖြစ်လာမယ်ဆိုရင်နှစ်ပေါင်းထောင်သောင်းချီကြာအောင်ရေခဲထဲမှာရှိနေခဲ့တဲ့ယောဂဘိုးတွေဟာပြန်လည်ပြီးလွတ်မြောက်လာမှာဖြစ်ပါတယ်လူတွေနဲ့သိပ္ပံပညာရှင်တွေတောင်ဒီယောဂဘိုးတွေနဲ့ပတ်သက်ပြီးဘာဘုဟုတုတအတွေ့အကြုံမှမရှိပါဘူးရေခဲတွေအရေးပြောပြီးယောဂပိုးပြန့်နှံ့သွားမယ်ဆိုရင်ဒီကမ္ဘာမြေကြီးပေါ်မှာလူသားတွေဘယ်လိုရှင်သန်နေထိုင်မှာပါလဲအဖေနဲ့အမေကဗြဟ္မကျမ်းအခန်းကြီး20နှစ်ထဲမှာလာခဲ့ပါလို့စိတ်ထက်သန်စွာနဲ့ဘာကြောင့်ပြောနေရတာပါလဲစာရန်ဟာအဖေနဲ့အမေစီကျွန်တော်တို့မသွားနိုင်ဖို့အတွက်ထာဝရအသက်လမ်းကိုပိတ်ဆို့နေပါတယ်ဒါပေမဲ့လူသားအလုံးဟာအဖေနဲ့အမေစီလာပြီးထာဝရအသက်ရဲ့ဂရုတော်ဖြစ်တဲ့ဖျားသခင်ရဲ့ဗြိဉ္ဉ်ကိုလက်ခံရယူပြီးတော့ထာဝရကောင်းကင်နိုင်ငံတော်အတွက်မျိုးလေးချက်ကိုပိုင်ဆိုင်ကြရမှာဖြစ်ပါတယ်ကျွန်တော်တို့ဟာလူကုခဏနဲ့နေကြတာဖြစ်တဲ့အတွက်တဘာဝအဖြစ်လူသားတွေဟာဒီမြေကြီးပေါ်မှာဘယ်လိုရှင်သန်နေထိုင်ရမလဲဆိုတာကိုပဲအာရုံစိုက်ကြပါတယ်ဒါပေမဲ့ကဘာမြေကြီးပေါ်ကကျွန်တော်တို့ရဲ့ဘဝဟာယာယီပဲဖြစ်ပြီးအဲ့ဒီနောက်မှာကျွန်တော်တို့ဟာထွက်ခွာရမှာဖြစ်တယ်လို့ဖျားသခင်ကတင်ပေးနေတယ်မဟုတ်ပါလားကျွန်တော်တို့ထာဝရနေထိုင်ရမယ့်နေရာကိုသွားဖို့အတွက်လိုအပ်တဲ့အရာအလုံးကိုပြင်ဆင်သင့်တယ်မဟုတ်ပါလားတကယ်လို့ကျွန်တော်တို့ဒီနေ့ကောင်းကင်နိုင်ငံကိုတွားရမယ်ဆိုရင်ဘယ်လိုဖြစ်မှာပါလဲကျွန်တော်တို့ဟာကောင်းကင်ဝင်ဖို့ထိုက်တန်တဲ့သူအဖြစ်ပြင်ဆင်ရင်စစ်မှန်တဲ့ယုံကြည်ခြင်းနဲ့အကျင့်အားဖြင့်နေထိုင်နေကြပါသလားဒီကမ္ဘာမြေကြီးကိုကြည့်တဲ့အခါယောဂတွေအခက်အခဲအမျိုးမျိုးနဲ့ပိမဲဆင်းရဲမှုတွေပြည့်နေနေပါတယ်ဒါပေမဲ့ကျွန်တော်တို့ဟာအနာဂတ်မှာနောက်ထပ်တည်ခြင်းစိတ်မသာညှိတွားခြင်းဒုက္ခနဲ့နာကျင်ခြင်းတွေမရှိတော့ဘဲနေ့တိုင်းအတိတ်သောဝမ်းမြောက်မှုတွေပဲထာဝရရှိနေတဲ့ကောင်းကင်နိုင်ငံကိုတွားရမယ်လို့ဖျားသခင်ကမိန့်တော်မူခဲ့တယ်မဟုတ်ပါလားဒီခေတ်မှာအချိန်ကမြဲမြဲဆက်ဆံကုန်ဆုံးနေပါတယ်တင်တို့လည်းဒီလိုခံစားရတယ်မဟုတ်ဘူးလားကျွန်တော်တို့ရဲ့အချိန်နာရီတွေဟာမျက်စိတမိတ်အတွင်းကုန်ဆုံးနေပါတယ်ကျွန်တော်တို့သတိပြန်ဝင်ကြဖို့လိုအပ်ပါတယ်ကျွန်တော်တို့ဟာငါဒီနေ့ကောင်းကင်ဆုလက်ကိုဘယ်လိုစုဆောင်းနိုင်မလဲလို့စဉ်းစားခြင်းအပြင်ကျွန်တော်တို့ရဲ့ဘဝကိုမမှန်ကန်ကန်ရည်မှန်းချက်ထားဖို့လိုအပ်ပါတယ်ကျွန်တော်တို့ဟာတခဏလေးအတွက်တောင်မှမိုက်မဲတဲ့အတွေးကိုတွေးမဲ့ဆိုရင်အဲ့ဒါဟာဖျားသခင်ပေးထားတဲ့အချိန်ကိုဖြုံးသလိုဖြစ်မှာဖြစ်ပြီးအချင်းကြီးဖြစ်မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဟာကောင်းကင်သွားတဲ့လမ်းမှာအာယုံလွဲမှားပြီးလမ်းပြောက်မသွားကြရပါဘူးကျွန်တော်တို့ဟာဘယ်အချိန်အထိအဖေအမေထံမှာကျွန်တော်တို့ရဲ့ယုံကြည်ခြင်းကိုတည်ကြည်စေရမှာပါလဲအဆုံးတိုင်အောင်တည်ကြည်တော်သူသည်ကယ်တင်ခြင်းခံရလိမ့်မည်လို့ဖျားသခင်မိန့်တော်မူခဲ့တဲ့အတွက်ကျွန်တော်တို့ဟာအဆုံးထိယုံကြည်ခြင်းကိုမဆုံးရှုံးဘဲဒီလမ်းကိုလျှောက်ကြဖို့ကျွန်တော်ဆုတောင်းပါတယ်ဗျာဒိကျမ်းခန်းကြီး20ခန်းငယ်7ခုကိုကြည့်ကြရအောင်ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကဘာပြောနေပါသလဲလာခဲ့ပါဦးဆိုကြ၏ကြားတော်သူကလည်းလာခဲ့ပါဦးဆိုပါစေဂျင်ငတ်တော်သူသည်လာပါစေအလိုရှိသောသူသည်အဖို့ကိုမပေးဘဲဘာကိုယူသင့်ပါသလဲအသက်ရည်ကိုယူပါစေဒီကျမ်းပိုက်ပြီးတော့နောက်ထပ်ပြောတဲ့အကြောင်းအရာကဘာဖြစ်ပါသလဲဤစာဆောင်ဤအနာဂတ်စကားကိုကြားတော်သူအပေါင်းတို့အားငါတသက်ခံသည်ကအကျဉ်သူသည်ဤအရာတို့၌ထပ်၍အသက်သွင်း၏ဤစာဆောင်၌ရေးထားသောဗေဒံတို့ကိုထိုသူပေါ်သို့ဘုရားသခင်တက်ရောက်စေတော်မူမည်
အကျဉ်သူသည်ဤစာဆောင်၏အနာဂတ်စကားအချို့ကိုနှုတ်ပယ်၏ဤစာဆောင်၌ရေးထားသောအသက်ပင်နှင့်၎င်းတန်ရှင်သောမြို့တော်နှင့်၎င်းထိုသူဆက်ဆိုင်သောအခွင့်ကိုဖျားသခင်နှုတ်ပယ်တော်မူမည်ကျွန်တော်တို့ကောက်ခင်သွားခြင်းမသွားခြင်းဟာကျမ်းစာထဲမှာရေးထားတဲ့အတိုင်းကျွန်တော်တို့နာခံခြင်းမနာခံခြင်းပေါ်မှာမူတည်ပါတယ်ဒါကြောင့်ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကလာခဲ့ပါလို့ပြောရင်ကျွန်တော်တို့ဘာလို့သိမှာတလဲဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကိုယုံကြည်ပြီးသူတို့စီသွားသိမှာတယ်အဲ့ဒီကျမ်းပိုက်ပြီးတော့ဤစာဆောင်ဤအနာဂတ်စကားကိုအတိတ်တွင်ချင်းနှုတ်ပတ်ခြင်းမပြုတ်နိုင်လို့ရေးသားထားပါတယ်ကျွန်တော်တို့ဟာကျမ်းစာထဲကိုဘာမှမပေါင်းထည့်ပဲနှုတ်လည်းမနှုတ်ပဲရပါဘူးအဲ့ဒီအတိုင်းဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးထံသို့လာကြလို့ဆိုတဲ့အရာမှာလဲကျွန်တော်တို့ဟာဘယ်တော့မှမပေါင်းထက်မနှုတ်ပဲရပါဘူးဒါဆိုရင်ဒီအကြောင်းအရာကျွန်တော်တို့ဘယ်သူကိုရှာရမှာပါလဲဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးဖြစ်တဲ့အဖေဖျားသခင်နဲ့အမေဖျားသခင်ကိုရှာတဲ့သူတွေဟာလူသားသမိုင်းမှာကောင်းကြီးခံရဆုံးသူတွေဖြစ်ကြပါတယ်သူတို့ဟာအဖေနဲ့အမေတရှိတော်မူတဲ့ဇီးုံထဲမှာသူတို့ရဲ့ယုံကြည်ခြင်းကိုအဆုံးထိတည်နေစေတဲ့အခါမှာကယ်တင်ခြင်းခံရပြီးကောင်းကင်မှာတတ်ရှုံးသူတွေလို့အခေါ်ခံရမှာမဟုတ်ပါလားကျွန်တော်တို့လည်းအဲ့ဒီလိုလူတွေဖြစ်ဖို့ကြိုးစားကြရမှာဖြစ်ပါတယ်ဒါဆိုရင်ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကအဖိုးကိုမပေးဘဲအသက်ရည်ကိုယူပါစေလို့ဘာဖြစ်လို့ပြောခဲ့တာပါလဲတမန်တော်ယောဟန်ကိုပေးထားတဲ့ဗျာဒိတ်ထဲမှာအသက်ရည်ကိုပေးတဲ့သူတွေကဘယ်သူတွေဖြစ်ပါသလဲဝိညာဉ်တော်နဲ့ဘယ်သူပါလဲမင်္ဂလာဆောင်သူတို့သမီးဒါဆိုရင်ကျွန်တော်တို့ကိုအသက်ရည်ပေးနေတဲ့ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးဆိုတာဘယ်သူတွေပါလဲရှင်ယောဟန်ခရစ်ယာန်ခန်းကြီးလေးထဲမှာအဖြေကိုရှာကြည့်ကြရအောင်အရင်ဆုံးအသက်ရည်ကဘာလဲဆိုတာကိုကျွန်တော်တို့နားလည်သိပါတယ်အခန်းကြီး၄ခန်းငယ်14ငါပေးသောရေကိုတောက်တော်သူမူကားရင်ငတ်ခြင်းနှင့်အစင်မပြတ်ကင်းလို့လိမ့်မည်ငါပေးသောရေသည်ထိုသူ၌ဘာဖြစ်လာမှာပါလဲထာဝရအသက်ရှင်ခြင်းအလို့ငါထွက်သောဆန်းရည်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏ဒီနေရာမှာငါဆိုတာယေရှုခရစ်ကိုယဉ်ညွှန်းပါတယ်ယေရှုခရစ်ပေးတဲ့ရေဟာအဲ့ဒီလူအတွက်ထာဝရအသက်ရှင်ခြင်းအလို့ငါထွက်တဲ့ဆန်းရည်ဖြစ်မှာဖြစ်ပါတယ်ဒါဆိုရင်ယေရှုခရစ်ဟာဘယ်လိုယဉ်မျိုးကိုပေးမလဲဆိုတာကိုအခန်းကြီး၄အခန်းငယ်9မှာကြည့်ကြပါစို့ယာကုပ်သည်မိမိသားယောသအားပေးသောမြေကွက်နှင့်အနီးရှာမာရိနယ်ရှုကာအမည်ရှိသောမြို့သို့ရောက်တော်မူ၏ထိုအရက်၌ယာကုပ်၏ရေတွင်ရှိ၏ယေရှုသည်ခရီးသွား၍ပေးမသောကြောင့်ရေတွင်နားမှထိုင်တော်မူ၏ထိုအချိန်သည်6နာရီအချိန်ဖြစ်၏ဒီနေ့ခေတ်အချိန်နဲ့ဆိုရင်6နာရီဆိုတာနေ့လယ်12နာရီဝန်းကျင်လောက်ဖြစ်ပါတယ်အခန်းငယ်ခွန်ရှာမာရိမိမတယောက်သည်ရေခတ်ချင်းကလာ၍ယေရှုကငါတောက်ဖို့ရေပေးပါဟုထိုမိမအားမိန့်တော်မူ၏အကြောင်းမူကားတပည့်တော်တို့သည်စားစရာကိုဝယ်ခြင်းကမြို့ထဲသို့တွားကြသည့်အခိုက်ဖြစ်သည်တပည့်တော်တွေဟာစားစရာဝယ်ဖို့အတွက်တွားကြပြီးတော့ရှုခမြို့ကနေလာတဲ့မိမတယောက်ဟာရေခတ်ဖို့အတွက်ယာကုပ်ရဲ့ရေတွင်နားကိုလာခဲ့ပါတယ်အခန်းငယ်ကိုထိုမိမကလည်းတင်သည်ယူဒလူဖြစ်လျက်ပင်ရှာမာရိမိမဖြစ်သောကျွန်ုပ်ကိုအဘယ်ကြောင့်တောက်ဖို့တောင်းတနည်းဟုဆို၏ဆိုသည့်အကြောင်းကယူဒလူတို့သည်ရှာမာရိလူတို့နှင့်ပေါင်းဖော်ခြင်းမရှိယေရှုကလည်းဖျားသခင်ကျေးဇူးတော်ကို၎င်းငါတောက်ဖို့ရေပေးပါဟုဆိုသောသူကအဘယ်သူဖြစ်သည်ကို၎င်းတင်သည်သိလျင်တနည်းအားဖြင့်ငါဘယ်သူလဲဆိုတာကိုတင်သိတဲ့ဆိုရင်ထိုသူကိုကျင်းသိတောင်းလိမ့်မည်သူစီဘာကိုပေးမှာပါလဲထိုသူသည်လည်းအသက်ရည်ကိုပေးလိမ့်မည်ဟုပြန်၍မိတော်မူသောအသက်ရည်ဆိုတာအသက်ရှင်စေတဲ့ရည်ဖြစ်ပါတယ်ဗျာဒိတ်ကျမ်းခန်းကြီး20ခန်းငယ်7ထဲမှာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးဟာနောက်ဆုံးခေတ်မှာဘာကိုပေးမှာပါလဲသူတို့ဟာအသက်ရည်ကိုပေးမှာဖြစ်ပြီးအဲ့ဒီအသက်ရည်ဟာထာဝရအသက်ရှင်ခြင်းအလို့ငါထွက်တဲ့စံရည်ဖြစ်လာမှာဖြစ်ပါတယ်တနည်းနဲ့ပြောရရင်သူတို့ဟာထာဝရအသက်ကိုကျွန်တော်တို့စီပေးမှာဖြစ်ပါတယ်ငါဘယ်သူလဲဆိုတာတင်သိတဲ့ဆိုရင်ငါစီလာပြီးအသက်ရည်ကိုကျင်းသိတောင်းလိုက်မယ်လို့ယေရှုခရစ်ကပြောခဲ့ပါတယ်ယေရှုခရစ်နဲ့စကားပြောတဲ့အချိန်မှာသခင်ဟာကျမတို့ရဲ့အဖယာကုပ်ထက်ပိုပြီးကြီးမြတ်ပါသလားလို့မိမကမေးခဲ့ပါတယ်အခန်းငယ်14ထဲမှာယေရှုခရစ်ကငါပေးသောရေကိုတောက်တော်သူမူကားရင်ငတ်ခြင်းနှင့်အစဉ်မပြတ်ကင်းလို့လိမ့်မည်ငါပေးသောရေသည်ထိုသူ၌ဘာဖြစ်မှာပါလဲထာဝရအသက်ရှင်ခြင်းအလို့ငါထွက်သောစံရည်ဖြစ်လိမ့်မည်ဟုမိန့်တော်မူ၏အသက်ရည်ကိုပေးသောငါသည်အဘယ်သူဖြစ်သည်ကိုတင်သည်သိလျင်ငါထံထာဝရအသက်ကိုတောင်းလိမ့်မည်ဒါကတော့အသက်ရည်ကိုပေးတဲ့ဝိညာဉ်တော်နဲ့
မင်္ဂလာဆောင်သူတို့သမီးဟာလူသားအလုံးစီထာဝရအသက်ကိုပေးဖို့အတွက်ဒီမြေကြီးမှာပေါ်ထွန်းလာမှာဖြစ်တယ်လို့ဆိုလိုတာမဟုတ်ဘူးလားသူတို့ဟာဂျင်ငတ်တဲ့သူတိုင်းငါစီကိုလာပြီးအဖို့မပေးပဲထာဝရအသက်ကိုယူပါစေလို့ပြောခဲ့ပါတယ်ကျွန်တော်တို့ကိုထာဝရအသက်ပေးနိုင်တဲ့တူဒီသောသူဟာဖျားသခင်ဖြစ်ပါတယ်တပါးဒီသောမတင်နိုင်တဲ့သူဟာဖျားသခင်ပဲဖြစ်တယ်လို့တိမောသေဩဝါဒစာပထမဆုံးအခန်းကြီး6ထဲမှာရှင်းရှင်းလင်းလင်းရေးထားပါတယ်ဒါဟာဖျားသခင်တပါးတည်းပဲထာဝရအသက်ရှိပြီးမချင်းကပ်နိုင်တဲ့အလင်းထဲမှာနေတာကိုဆိုလိုပါတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီး4နဲ့ဗျာဒိတ်ကျမ်းခန်းကြီး22ကတဆင့်လူတွေဟာဖျားသခင်ကိုအရေးမကြီးတဲ့သူလို့ဆက်ဆံကြတာကိုကျွန်တော်တို့တွေ့နိုင်ပါတယ်သူတို့ဟာသူတို့ရှိမှရှိနေတဲ့သူကဘယ်သူလဲဆိုတာကိုမသိကြတဲ့အတွက်ထာဝရအသက်ရှင်စေဖို့အတွက်ထွက်တဲ့စမ်းရည်ကိုမတောင်းကြပါဘူးသူတို့ဟာရှာလဲမရှာကြပါဘူးဘာကြောင့်ပါလဲအကြောင်းကတော့ဖျားသခင်ဟာကျွန်တော်တို့လိုမျိုးကိုယ်ခန္ဓာနဲ့ရှိပြီးကျွန်တော်တို့လိုနေထိုင်အသက်ရှင်ပြီးတော့ကျွန်တော်တို့နဲ့အတူတူပဲဖြစ်လို့ဖြစ်ပါတယ်အမှန်တကယ်တော့သူဟာအလင်းထဲမှာရှိတော်မူပြီးကျွန်တော်တို့မော်ကြည့်လို့တော့မဟုတ်ပဲအတူတူရှိလို့တော့မရနိုင်တဲ့ဖျားသခင်ဖြစ်တယ်ဆိုတာကိုဘယ်သူကမှအတိအမှတ်မပြုကြပါဘူးယေရှုခရစ်နဲ့ရှာမရိအမျိုးသမီးတို့အပြန်အလှန်စကားပြောကြတာကိုတမိုင်းကြောင်းတက်တက်အနေနဲ့ပဲမှတ်တမ်းတင်ထားတာမဟုတ်ပဲကျွန်တော်တို့သိပြီးနားလည်နိုင်ဖို့အတွက်ဒီနှုတ်ကပတ်တော်တွေကိုရှင်ယောဟန်ခရစ်ယာန်ကျမ်းထဲမှာရေးသားခဲ့တာမဟုတ်ပါလားကျွန်တော်တို့ဟာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးစီသွားမှာပဲထာဝရအသက်ကိုရနိုင်မှာဖြစ်ပြီးတော့ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးစီလာဖို့တုံတင်ပေးတဲ့သူဟာကျွန်တော်တို့ရဲ့ဘုရားသခင်ပဲဖြစ်ပါတယ်ကောင်းကင်သားသမီးအားလုံးဟာအဖေနဲ့အမေရဲ့အတန်ကိုကြားပြီးကောင်းကင်မျှော်လင့်ချက်ကိုအမြဲတမ်းထားရှိပြီးတော့သူတို့စီတွားရမှာဖြစ်ပါတယ်ကျွန်တော်တို့ဟာအဖေနဲ့အမေတင်ပေးတဲ့လှပတဲ့ပုံသက်တွေနဲ့စီမီစီကန်းတွေအတိုင်းလှက်လျှောက်ရင်ကျေးဇူးတော်နဲ့ပြည့်ဝတဲ့ယုံကြည်ခြင်းအသက်တာမှာရှင်သန်သိကြပါတယ်ဒီလောကရဲ့ဥပမာတစ်ခုကိုကြည့်ကြပါစို့နာမည်ကြီးတဲ့သမရတွေတောင်သူတို့ရဲ့တက်တန်းကိုဆုံးရင်ဘာလို့ကြပါသလဲရုံးကနေထွက်ခါရမှာဖြစ်ပါတယ်တစုံတယောက်ရဲ့အလုပ်ဟာဘယ်လောက်ပဲကောင်းကောင်းသတ်မှတ်ထားတဲ့နေ့ကိုရောက်ရင်အနားယူကြရပါတယ်တကယ်လို့လူတယောက်ဟာမနစ်ကအထိလူအများရဲ့ဒေသမှုကိုခံခဲ့ရရင်တောင်ဒီနေ့မှာဘာမှမဟုတ်တဲ့သူဖြစ်လာတာဟာဒီကဘာပေါ်ကဘဝပုံစံပဲဖြစ်ပါတယ်ဒီကဘာပေါ်ကအရာတွေဟာအမှန်တကယ်ယာယီပဲဖြစ်ပါတယ်အရာအလုံးဟာခဏတာပဲဖြစ်ပါတယ်ဒီလောကရဲ့ဘဝကိုအချိန်နဲ့နေရာအားဖြင့်ကန့်သတ်ထားတဲ့အတွက်ကျွန်တော်တို့ဟာအရာခတ်သိမ်းကိုသူတို့ရဲ့အချိန်ကုန်ဆုံးတဲ့အခါမှာတွားခွင့်ပြုရမှာပဲဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့သွားမယ်ထာဝရကောင်းဝင်နိုင်ငံဟာနာကျင်ခြင်းမရှိတော့ပါဘူးဒီကဘာမြေကြီးပေါ်မှာလူတွေဟာနာကျင်ခြင်းအခက်အခဲအထီးကျန်မှုဝမ်းနည်းမှုယောဂနဲ့တေခြင်းကိုရင်ဆိုင်ကြုံတွေ့ကြရပါတယ်ဒါကြောင့်ဘုရားသခင်ဟာဒီလောကရဲ့ဒုက္ခဆင်းရဲအလုံးကိုကျွန်တော်တို့စီကနေကြုံသိမ်းပေးဖို့အတွက်ကောင်းကင်ရဲ့ဘုန်းတော်အလုံးကိုနောက်မှခြားနာခဲ့ပြီးတော့ဒီလောကကိုလူစားတိနဲ့ကြောက်လာခဲ့တာမဟုတ်ပါလားဘုရားသခင်ဟာကျွန်တော်တို့ရဲ့အပြည့်အတွက်လက်ဝါးကတိုင်ပေါ်မှာသူ့ရဲ့အသွေးကိုတုံးခဲ့ပါတယ်သူ့ရဲ့ပိတ်ဆက်ခြင်းကိုကျွန်တော်တို့စဉ်းစားတဲ့အခါကျွန်တော်တို့ဟာကောင်းကင်အဖေနဲ့အမေရဲ့ကြီးမားတဲ့ပိတ်ဆက်မှုကိုဘယ်တော့မှမိုက်မဲစွာနဲ့မမေ့ကြရပါဘူးလက်ရှိမှာကိုရိုနာရောဂါကြောင့်တင်တို့ဟာအသင်းတော်ကိုလွတ်လွတ်လပ်လပ်မလာနိုင်ပဲ6လနီးပါးလောက်အွန်လိုင်းနဲ့အိမ်တွင်တည်တံ့ဝတ်ပြုခြင်းတွေကိုလွတ်ဆောင်ခဲ့ကြရပါတယ်လူတချို့ကငါအသင်းတော်ကိုမသွားခဲ့ရတဲ့အတွက်ငါယုံကြည်ခြင်းကအေးဆက်လာတော့မယ်ထင်တယ်လို့ပြောကြပါတယ်ညီကိုမောင်နှမတို့ကျွန်တော်တို့ဟာကောင်းကင်နိုင်ငံကိုပြန်သွားကြရမှာဖြစ်ပါတယ်အသင်းတော်ကိုသွားတဲ့အခါငါတို့ရဲ့ယုံကြည်ခြင်းကကောင်းလာတယ်အသင်းတော်ကိုမသွားတဲ့အခါငါတို့ရဲ့ယုံကြည်ခြင်းကအေးဆက်လာတယ်လို့ကျွန်တော်တို့ပြောသိမှာသလားအဲ့ဒါကတကယ်ပဲစိတ်နှလုံးကြေကွဲစရာဖြစ်ပါတယ်ကျွန်တော်တို့အသင်းတော်ကိုလာမလားဖခင်သခင်နဲ့အတူအမြဲတမ်းရှောက်လန်းရမှာဖြစ်ပါတယ်ဖခင်သခင်ကကျွန်တော်တို့ကိုကင်ထားပေးမှာပဲကျွန်တော်တို့ကကောင်းကင်ကိုပြတ်သွားနိုင်မှာမဟုတ်ဘူးလားဒါကအမှန်ပဲမဟုတ်ပါလားဗျာဒိတ်ကျမ်းခန်းကြီး22နဲ့ရှင်ယောဟန်ခရစ်ယာန်ခန်းကြီး4ထဲကမိဖကျမ်းပိုက်တွေကတဆင့်အသက်ရည်ထဲမှာကျွန်တော်တို့ကိုထာဝရအသက်ပေးခြင်းနဲ့ဖခင်သခင်ရဲ့အလိုတော်နဲ့အကြံစီတော်ပါဝင်နေတဲ့ဆိုတာကိုအတည်ပြုနိုင်ပါတယ်ငါဘယ်သူလဲဆိုတာသင်သိတယ်ဆိုရင်လာပြီးအသက်ရည်ကိုတောင်းလိမ့်မယ်လို့ယေရှုခရစ်ကပြောခဲ့ပါတယ်သူဟာထာဝရအသက်ကိုတောင်းလိမ့်မယ်လို့ဆိုလိုနေတာဖြစ်ပါတယ်သူကဘယ်သူလဲဆိုတာကိုမသိခဲ့တဲ့အတွက်မတောင်းခဲ့ပါဘူးညီကိုမောင်နှမအများကြီးဟာဖခင်သခင်ကိုယုံကြည်ပြီးကောင်းကင်ကိုသွားကြစို့လို့ပြောပြီးတော့လူတွေစီသတင်းငေါ့ကိုမျှဝေနေကြပေမဲ့လူများစွာဟာသူတို့ကိုဆေးလွတ်တဲ့သူကဖခင်သခင်ဖြစ်တဲ့ဆိုတာကိုနားမလည်ပဲသတင်းစကားကို
လျှို့ရှုနေကြပါတယ်တနည်းနဲ့ပြောရရင်သူတို့ဟာဝိညာဏလောကကိုမမြင်ပဲဒီလောကအရာကိုပဲအာယုံစိုက်နေကြပါတယ်သူတို့ရဲ့စိတ်ကအဲ့ဒီလိုဖြစ်တဲ့အတွက်သူတို့ဟာဒီအစားအစာကငါ့အတွက်ပိုကောင်းမလားဒီကုန်ပစ္စည်းကိုငါအသားရည်အတွက်သုံးရင်ငါအသားပိုကောင်းသွားမလားငါစက်ရကန်ရည်ကိုတောက်တင်လားပြစ်စကန်ရည်ကိုတောက်တင်လားဆိုပြီးစဉ်းစားကြပါတယ်သူတို့ကိုစက်ရကန်ရည်ပြစ်စကန်ရည်တွေအစားအသက်ရည်ကိုရှာဖို့ပြောကြပါစို့ကျွန်တော်တို့ရဲ့အနာဂတ်ကိုထွန်းလင်းတော့ပါစေတဲ့ဖျားသခင်ရဲ့ထူးခြားတဲ့အစီအစဉ်ကိုအသက်ရည်ထဲမှာဝတ်ထားပါတယ်လူသားတွေဟာသူတို့အတွက်ဖျားသခင်ပြင်ဆင်ပေးထားတဲ့ဝိညာဏကဘာကိုလိလူရှုပြီးပတ်စံနဲ့စုဆောင်းထားရင်လုံခြုံတယ်လို့ခံစားပြီးတော့ပိုင်ဆိုင်မှုမရှိရင်တော့စိုးရင်ပူပန်ကြပါတယ်ဒီထဲမှာရှိတဲ့ငှက်တွေကိုတော့ငါကျွေးမွေးပြီးအဝတ်ပေးတယ်တင်တို့ကဒီတက်ရှိတွေထက်ပိုပြီးအဖို့တန်ပြီးတော့ဘာကြောင့်စိုးရိမ်နေတာလဲလို့ဖျားသခင်မိတ်တော်မူပါတယ်ကျွန်တော်တို့ဟာဒီနေ့ငါဖျားသခင်ရဲ့အလိုတော်အတိုင်းကျေးဇူးတော်နဲ့ပြေဝတဲ့အသက်တာမှာရှင်သန်နေခဲ့သလားငါကောင်းကင်ကိုသွားတဲ့အချိန်မှာရနိုင်မဲ့ကောင်းကြီးမင်္ဂလာနဲ့ဆုတွေကိုစုဆောင်းနေသလားဆိုတာကိုစဉ်းစားရမှာဖြစ်ပါတယ်ကျွန်တော်တို့ဟာကိုဒီလိုမျိုးမိတဲ့သူတွေဖြစ်တဲ့ပါတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီး3ခန်းငယ်31ကိုကြည့်ကြရအောင်အထက်မှလာသောသူသည်အလုံးစုံတို့၏အထွတ်ဖြစ်၏မြေကြီးမှဖြစ်သောသူသည်မြေကြီးနှင့်ဆက်ဆံ၍မြေကြီးအရာကိုပြောတတ်၏ကောင်းကင်ဘုံမှကြွလာသောသူသည်အလုံးစုံတို့၏အထွတ်ဖြစ်တော်မူ၏မြင်သမျှကြားသမျှတို့ကိုလည်းတသက်ခံတော်မူ၏ထိုတသက်ခံချက်ကိုအဘယ်သူမျှမခံမယူယေရှုခရစ်ဟာကောင်းကင်ကနေသူမြင်ခဲ့သမျှကြားခဲ့သမျှကိုရှင်းပြပြီးတသက်ခံခဲ့ပါတယ်ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကဒီလောကကိုကြွလာပြီးလူသားတွေကိုကောင်းကင်ကိုခေါ်ဆောင်တာဟာဖျားသခင်ရဲ့အလိုတော်ဖြစ်ပါတယ်သူဟာမြင်ခဲ့သမျှကြားခဲ့သမျှကိုတသက်ခံခဲ့ပေမဲ့လေဘယ်သူမှသူ့ရဲ့တသက်ကိုမခံယူကြပါဘူးတစ္ဆာခံတော်မူချက်ကိုခံယူတော်သူသည်ကဖျားသခင်သည်တစ္ဆာဆောက်တော်မူသည်ဟုတစိတ်ခတ်၏ဖျားသခင်ဆီလွတ်တော်မူသောသူသည်ဖျားသခင်၏စကားတော်ကိုပြောဆိုတတ်၏ထိုသူအားဖျားသခင်သည်ဝိညာဉ်တော်ကိုအတိုင်းအရှိမရှိဘဲပေးတော်မူ၏ခမဲတော်သည်သားတော်ကိုချစ်တော်မူ၍ခတ်တင်သောအရာတို့ကိုသားတော်လက်သို့အပေးတော်မူပြီးသားတော်ကိုယုံကြည်သောသူသည်ဘာကိုရပါသလဲထာဝရသက်ကိုရ၏သားတော်ကိုပယ်တော်သူမူကားအသက်ကိုမတွေ့ရထိုသူ၏အပေါ်၌ဖျားသခင်၏အမျက်တော်တည်နေသည်ဟုယောဟန်ဟောလေ၏သားတော်ယေရှုခရစ်ဟာခရစ်တော်မဟုတ်ပါလားဥပမာအနေနဲ့ကြည့်ရင်တိုးတငယ်ဟာယေရှုခရစ်ကိုကိုးစားပြုပါတယ်တိုးတငယ်ကိုယုံကြည်တဲ့သူဟာထာဝရသက်ကိုရပြီးနှင်းပယ်တဲ့သူကတော့အသက်ကိုမတွေ့ရလို့ဘုရားသခင်မိန့်တော်မူခဲ့ပါတယ်လောကလူတွေကသူတို့ရဲ့မျက်စိကိုမြေကြီးအရာတွေပေါ်ထားနေကြပေမဲ့ကောင်းကင်လူမျိုးတွေကတော့သူတို့ရဲ့မျက်စိကိုကောင်းကင်မှာပဲထားရမှာဖြစ်ပါတယ်ကျွန်တော်တို့ဟာကောင်းကင်ကိုပဲအမြဲတမ်းကြည့်ရမှာဖြစ်ပါတယ်တင်တို့ဟာဒီမြေကြီးပေါ်မှာမြင့်မားတဲ့လူနေမှုအဆင့်အတန်းနဲ့နှိမ့်ကျတဲ့အဆင့်အတန်းဒါမှမဟုတ်တခြားလူတွေထက်ငွေကြေးနည်းနည်းပိုရှိတယ်ပိုနေတာဟာကြီးမားတဲ့ကွာခြားမှုရှိတယ်လို့မစဉ်းစားကြပါနဲ့တစ်ချိန်လုံးကချမ်းသာပြီးနာမည်ကြီးခဲ့တဲ့သူတွေအားလုံးဟာတည်ဆုံးကုန်ကြပါပြီဒါကအမှန်ပဲမဟုတ်ပါလားသူတို့ဟာဒီမြေကြီးပေါ်မှာအောင်မြင်လို့ပျော်ရွှင်ခဲ့မှာပဲလို့တင်တို့ထင်ပါသလားမဟုတ်ပါဘူးပျော်ရွှင်မှုဟာကောင်းကင်မှာပဲရှိပါတယ်ဖျားသခင်ဟာကောင်းကင်မှာအားလုံးကိုပြင်ဆင်ထားခဲ့ပါတယ်တင်တို့ဟာဒီကမ္ဘာမြေကြီးပေါ်ကတန်လျက်တွေနောက်ကိုလိုက်မယ်ဆိုရင်တကယ်ပဲကင်ဆွဲလို့မရနိုင်ပဲအချိန်ကုန်ဆုံးတာဟာအတိတ်ပဲမဲ့မှာဖြစ်ပါတယ်ဒါပေမဲ့ဖျားသခင်ဟာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးကလမ်းခရီးနဲ့အမှန်တရားဖြစ်တယ်လို့ပြောပြီးတော့ကျွန်တော်တို့ရဲ့စစ်မှန်တဲ့ဘဝစီကိုနှိုးဆော်ပေးခဲ့ပါတယ်လွန်ခဲ့တဲ့နှစ်ပေါင်း2000မှာယေရှုခရစ်ကငါဟာလမ်းခရီးတမန်တရားနဲ့အသက်ဖြစ်တယ်ဒါကြောင့်ငါစီကိုလာခဲ့ပါလို့ပြောခဲ့ပါတယ်ဒါပေမဲ့ဘယ်သူမှသူ့စီကိုမတော်ခဲ့ပါဘူးဒီအချက်ကိုရှင်ယောဟန်ခရစ်ယာန်ခန်းကြီး9ထဲမှာကြည့်ကြရအောင်အခန်းကြီး9အခန်းငယ်39ကိုဖတ်ကြည့်ကြရအောင်ကျမ်းစာအဖြစ်ထာဝရသက်ကိုရမည်ဟုစိတ်ထင်နှင့်သင်တို့သည်ကျမ်းစာကိုစစ်စစ်ကြည့်ရှုကြ၏ထိုကျမ်းစာပင်ငါ၏တက်တည်ဖြစ်၏သင်တို့သည်အသက်ကိုရအောင်ငါထံသို့လာခြင်းကဘယ်လိုလဲအလိုမရှိကြဒီအရာဟာနှလုံးကြည်ကွဲစရာနဲ့ဝမ်းနည်းစရာမဟုတ်ပါလားလူသားအလုံးဟာဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးစီလာမှပဲထာဝရအသက်ကိုရယူနိုင်မှာဖြစ်ပါတယ်မိသားစုဝင်တို့ဒီကမ္ဘာပေါ်မှာနှစ်တွေကုန်ဆုံးလာတာနဲ့အမျှလူတွေဟာသူတို့အသက်ကြီးလာတဲ့အတွက်ဝမ်းနည်းကြပါတယ်ကောင်းကင်နိုင်ငံတော်သားမရှိဘူးဆိုရင်အဲ့ဒါဟာအမှန်တကယ်ဝမ်းနည်းစရာဖြစ်မှာဖြစ်ပါတယ်ကျွန်တော်ဒါကိုသဘောတူပါတယ်ဒါပေမဲ့ကျ
ကျွန်တော်တို့မှာကောင်းကင်နိုင်ငံရှိတယ်မဟုတ်လားကျွန်တော်တို့ဟာအခက်အခဲတွေကိုရင်ဆိုင်နေကြရပေမဲ့လက်ရှိအခက်အခဲတွေကိုပဲအာရုံစိုက်မယ်အစားကောင်းကင်နိုင်ငံတော်ကကျွန်တော်တို့ကိုစောင့်မျှော်နေတယ်လို့စဉ်းစားသင့်ပါတယ်ဒီလက်ရှိဘဝနဲ့မတူတာကငါသွားရမယ့်နေရာမှာအခက်အခဲနာကျင်ခြင်းနဲ့ဒုက္ခဆင်းရဲတွေမရှိဘူးအဲ့ဒီမှာငါဟာတေမာကိုစိုးရင်စရာမလိုဘူးညီကိုမောင်နှမတို့ကျွန်တော်တို့ဟာကောင်းကင်နိုင်ငံအကြောင်းကိုဘယ်တော့မှမမေ့ကြရပါဘူးကောင်းကင်နိုင်ငံအကြောင်းနဲ့ဘုရားသခင်ကိုဘယ်တော့မှမမေ့ကြရပါဘူးဝိညာဉ်တော်နဲ့မင်္ဂလာဆောင်တို့သမီးဟာကျွန်တော်တို့သွားရမယ်လမ်းခီးဖြစ်တဲ့အတွက်အဖေနဲ့အမေလျှောက်လန်းတဲ့ထာဝရအသက်လမ်းခီးအတိုင်းကျွန်တော်တို့လိုက်ပြီးအဆုံးထိသူတို့ရဲ့စကားကိုနာခံရမှာဖြစ်ပါတယ်ရှင်ယောဟန်ခရစ်ယာန်ခန်းကြီး6အခန်းငယ်54ကိုကြည့်ကြရအောင်အခန်းကြီး6အခန်းငယ်54ငါ၏သားကိုစား၍ငါ၏အသွေးကိုလည်းတောက်တော်သူသည်ဘာကိုရပါသလဲထာဝရအသက်ကိုရ၏ထိုသူကိုနောက်ဆုံးသောနေ့၌ငါထားမြောက်စေမည်ငါ၏သားကိုစား၍ငါ၏သွေးကိုလည်းတောက်တော်သူသည်ထာဝရအသက်ကိုရ၏ထိုသူကိုအဲ့ဒီလူတွေအားလုံးကိုနောက်ဆုံးသောနေ့၌ငါထားမြောက်စေမည်လို့ဖျားသခင်ကဂရုပေးထားပါတယ်ဖျားသခင်ဟာသူပထမချိန်လာခဲ့တုန်းကယေရှုခရစ်ရဲ့အသားနဲ့အသွေးကိုစားတော့တဲ့သူတွေဟာထာဝရသက်ရမယ်လို့ဂရုပေးခဲ့သလိုဒုတိယချိန်လာတဲ့အခါမှာလည်းထားမြောက်မဲ့သူတွေကဘယ်သူတွေပါလဲလူသားရဲ့အသားနဲ့အသွေးကိုစားတော့တဲ့သူဆိုလိုတာကတော့ဝိညာဉ်တော်နဲ့မင်္ဂလာဆောင်သူတို့သမီးအပေါ်စစ်မှန်တဲ့ယုံကြည်ခြင်းရှိတဲ့သူတွေစီထာဝရအသက်ကိုပေးမယ်လို့ဖျားသခင်ဂရုပေးထားခဲ့တယ်မဟုတ်ဘူးလားအဲ့ဒီအတွက်ကြောင့်ဖျားသခင်ဟာပတ္တကပွဲကိုစီမင်းအဖြစ်သတ်မှတ်ခဲ့ပါတယ်ရှင်မသက်ခရစ်ယာန်ခိုင်း26ကိုတင်းတို့ကောင်းကောင်းသိကြမှာဖြစ်ပေမဲ့ဒီအရာကိုအတည်ပြုဖို့အတွက်တစ်ခါပြန်ပြီးကြည့်ကြရအောင်အခန်းငယ်7ကိုကြည့်ကြပါစို့အစုမပွဲပထမနေ့၌တပည့်တော်တို့သည်အထံတော်သို့ချင်းကပ်၍ကိုတော်သည်ပတ္တကပွဲကိုစားတော်မူဖို့ရာအဘယ်အရ၌အကျွန်ုပ်တို့သည်ပြည်စီစေခြင်းကအလိုရှိတော်မူသည်ဟုမေးလျှောက်ကြသောကိုတော်ကမြို့တွင်ဤမိသောသူ၏အိမ်သို့သွားကြဆရာမလိုက်တီကငါအချိန်နေပြီးတင်းအိမ်၌ငါတပည့်တို့နှင့်တကွာပတ္တကပွဲကိုငါခံမည်ဟုထိုသူကိုပြောကြလော့ဟုမိန့်တော်မူ၏တပည့်တော်တို့သည်စင်ရင်တော်မူသည့်အတိုင်းပြု၍ပတ္တကပွဲကိုပြင်ဆင်ကြ၏အခန်းငယ်26ကိုဖတ်ကြည့်ကြရအောင်ထိုအခါဆက်လက်နေကြစဉ်တွင်ယေရှုသည်မုတ်ကိုယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှဒီမှာမုတ်ဆိုတာပတ္တကမုတ်ကိုဆိုလိုပါတယ်မုတ်ကိုဖဲ၍ဤမုတ်ကဘာဖြစ်တယ်လို့ပြောခဲ့ပါသလဲငါ၏ကိုဖြစ်၏ယူ၍စားကြလော့ဟုမိန့်တော်မူလျက်တပည့်တော်တို့အားပေးတော်မူ၏ငါရဲ့အသားလို့ဆိုလိုတာဖြစ်ပါတယ်အခန်းငယ်29ကိုကြည့်ကြရအောင်ခွက်ကိုလည်းယူ၍ပတ္တကစပြည့်ပါတဲ့ခွက်ကိုလည်းယူ၍ကျေးဇူးတော်ကိုချီးမွမ်းပြီးမှသူတို့အားပေးတော်မူ၍တင်းတို့ရှိသမျှတည်တော့ကြလော့ဤခွက်ကဒီပတ္တကစပြည့်ကတော့ဗြိဉ္ဉ်တရားသိနှင့်ဆိုင်၍လူများတို့၏အပြစ်ကိုလွတ်စေခြင်းကတွန်းသောငါ၏အသွေးဖြစ်၏ဒီလိုနဲ့ဖျားသခင်ဟာခရစ်တော်ရဲ့အသားနဲ့အသွေးကိုကျွန်တော်တို့စားတော့နိုင်ဖို့အတွက်ပတ္တကပွဲအမှန်တရားကိုဗြိဉ္ဉ်တရားအဖြစ်တည်ထောင်ပေးခဲ့ပါတယ်ရှင်လုကာခရစ်ယာန်ခန်းကြီး20နှစ်ထဲမှာဒီဗြိဉ္ဉ်ကိုဘယ်လိုခေါ်ခဲ့ပါသလဲဗြိဉ္ဉ်တရားသိလို့ခေါ်ခဲ့ပါတယ်သင်တို့ဟာဒါကိုလွတ်ဆောင်မယ်ဆိုရင်သင်တို့အထက်မှာငါရှိပြီးငါအထက်မှာသင်တို့ရှိမှဖြစ်တယ်လို့ဘုရားသခင်ကဂရုပေးထားပါတယ်မုန်နဲ့စပီးကိုစားတော့နိုင်တဲ့ဒီအခမ်းအနားဟာအရန်ကိုအရေးကြီးပါတယ်ကျွန်တော်တို့အနေနဲ့ဗြိဉ္ဉ်တရားသိပတ္တကပွဲနဲ့သူ့ရဲ့စီမီစည်းကမ်းတွေကိုစောင့်ထင်းရမယ်အကြောင်းရင်းကဘာဖြစ်ပါသလဲဂလာတိဩဝါဒစာအခန်းကြီး3ကိုကြည့်ကြရအောင်အခန်းငယ်23ယုံကြည်ခြင်းတရားမရောက်မီပြည့်ညက်တရားသည်စောင့်နေသည်ဖြစ်၍ထိုအခါငါတို့သည်နောက်၌ထင်ရှားလက်တန့်သောယုံကြည်ခြင်းတရားကိုမျှော်လင့်၍ချုပ်ထားလျက်ရှိကြ၏ထို့ကြောင့်ငါတို့သည်ယုံကြည်ခြင်းအပြင်ဖြောင့်မတ်ရာသို့ရောက်စေခြင်းကပြည့်ညက်တရားသည်ဘယ်သို့စီပို့ဆောင်ပါသလဲခရစ်တော်ထံသို့ငါတို့ကိုပို့ဆောင်၍အဲ့ဒါဟာကျွန်တော်တို့ရဲ့အထင်ဖြစ်ပါတယ်ကျွန်တော်တို့ဟာဥပုသ်နေ့နဲ့ပတ္တကပွဲကိုတည်ပြီးမမကန်ကန်စောင့်မယ်ဆိုရင်ကျွန်တော်တို့ကိုခရစ်တော်စီပို့ဆောင်တဲ့ဓမ္မအောင်ကျမ်းထဲကပြည့်ညက်တော်နဲ့အမိန့်တော်တွေအားလုံးကိုနားလည်မှာဖြစ်ပါတယ်ဒီနေ့ခေတ်မှာဗြိဉ္ဉ်တရားသိရဲ့အခန်းကဏ္ဍကဘာဖြစ်ပါသလဲဗြိဉ္ဉ်တရားဟောင်းဟာကျွန်တော်တို့ကိုခရစ်တော်စီပို့ဆောင်ပေးတဲ့အထင်ဖြစ်ခဲ့တယ်လို့ဒီနေ့ဗြိဉ္ဉ်တရားသိရဲ့စီမင်းစည်းကမ်းတွေအားဖြင့်ဖျားသခင်ကျွန်တော်တို့ကိုသိစေခြင်းတဲ့အရာကဘာဖြစ်ပါသလဲဖျားသခင်ဟာတဲလွန်စာကိုဂလာတိဩဝါဒစာအခန်းကြီး3ခန်းငယ်23ထဲမှာပြထားတယ်မဟုတ်ပါလားပြည့်ညက်တရားသည်ခရစ်တော်ထံသို့ငါတို့ကိုပို့ဆောင်၍ငါတို့၏အထင်ဖြစ်သည်
တနည်းနဲ့ပြောရရင်ပြည့်ညက်တရားကိုကျွန်တော်တို့ကြည့်တဲ့အခါခရစ်တော်ဟာဒီလောကကိုကြွလာတဲ့ဖျားသခင်စစ်စစ်ဖြစ်တဲ့ဆိုတာကိုကျွန်တော်တို့နားလည်နိုင်ပါတယ်ဒါဆိုရင်ဖျားသခင်ဟာဗြိဉ္ဉ်တရားသည့်အပြင်ကျွန်တော်တို့ကိုဘယ်သူကိုသိစေချင်ပါသလဲဖျားသခင်ကသူ့ရဲ့ပြည့်ညက်တော်ထဲမှာပွက်ထားတဲ့အလိုတော်ကဘာဖြစ်ပါသလဲကျွန်တော်တို့ဒါကိုလည်းသိရမှာမဟုတ်ဘူးလားဂလာတိဩဝါဒစာအခန်းကြီး၄ခန်းငယ်20နှစ်ကိုကြည့်ကြရအောင်ပြည့်ညက်တိကျမ်းစာ၌လာသည်ကအာဗြဟံ၌သားနှစ်ယောက်ရှိ၏သားတစ်ယောက်ကကျုံမ၏သားဖြစ်၏တစ်ယောက်ကကျုံမမဟုတ်သောမိန်းမ၏သားဖြစ်၏ဟုလာသည်ကျုံမ၏သားသည်ဇာတိပဂရိအားဖြင့်ဖော်တော်သားဖြစ်၏ကျုံမမဟုတ်သောမိန်းမ၏သားသည်ဂတိတော်အားဖြင့်ဖော်တော်သားဖြစ်၏ထိုအကြောင်းအရာကိုပုံပမာအားဖြင့်ဆိုသောထိုမိမနှစ်ယောက်ကဗြိဉ္ဉ်တရားနှစ်ပါးကိုဆိုလိုသည်ဟာဂရအမည်ရှိသောမိမတည်းဟူသောဗြိဉ္ဉ်တရားတစ်ပါးသည်တိနတ်တောင်ပေါ်မှစီရင်၍ကျုံများကိုဖော်တတ်သောတရားဖြစ်၏အကြောင်းမူကားဟာဂရသည်အာရပြည်၌ရှိသောတိနတ်တောင်ဖြစ်၏ယခုရှိသောယေရုရှလင်မြို့နှင့်တူ၏မိမိသားများနှင့်တကွကြုံခံရ၏အပေါ်မှာရှိသောယေရုရှလင်မြို့မူကားဘယ်သူပါလဲခတ်သိမ်းသောငါတို့၏အမိတည်းဟူသောကျုံမမဟုတ်သောမိမဖြစ်သည်အာဗြဟံရဲ့မိသားစုထဲမှာဟာဂရနဲ့ဆာရာဆိုတဲ့မိမနှစ်ယောက်ရှိပါတယ်ဟာဂရဟာဗြိဉ္ဉ်တရားဟောင်းကိုရှင်းပြဖို့အတွက်ဖြစ်တယ်ဆိုရင်ဆာရာရောဘယ်လိုပါလဲဆာရာဟာဗြိဉ္ဉ်တရားသစ်ကိုရှင်းပြဖို့အတွက်ပဲမဟုတ်ပါလားအခန်းငယ်24ထိုအကြောင်းအရာကိုပုံမှန်အားဖြင့်ဆိုသောထိုမိမနှစ်ယောက်ကဗြိဉ္ဉ်တရားနှစ်ပါးကိုဆိုလိုသည်ဟာဂရအမည်ရှိသောမိမတည်းဟူသောဗြိဉ္ဉ်တရားတစ်ပါးသည်တိနတ်တော်ပေါ်မှစီရင်၍ကျုံများကိုဖော်တတ်သောတရားဖြစ်၏တိနတ်တော်ပေါ်မှပေးတဲ့ပညာဟာမောရှေအားဖြင့်တည်ထောင်ထားခဲ့တဲ့ဗြိဉ္ဉ်တရားဟောင်းဖြစ်ပါတယ်ဒါကဟာဂရဖြစ်ပါတယ်အကြောင်းမူကားဟာဂရသည်အာရပြည်၌ရှိသောတိနတ်တောင်ဖြစ်၏ယခုရှိသောယေရုရှလင်မြို့နှင့်တူ၏မိမိသားများနှင့်တကွကြုံခံရ၏အပေါ်မှာရှိသောယေရုရှလင်မြို့မူကားတနည်းအားဖြင့်ဆာရာမူကားသူကဘယ်သူပါလဲဖျားသခင်ဟာဗြိဉ္ဉ်တရားသစ်ကိုအာဗြဟံရဲ့မိမဆာရာအဖြစ်ဖော်ပြထားပါတယ်သူဟာဆာရာကကျွန်တော်တို့ရဲ့အမေကိုတက်တဲ့ပြဖို့အတွက်ဒီမြေကြီးပေါ်မှာတည်ရှိနေတယ်ဆိုတာကိုနားလည်စေပါတယ်ဒီကမ္ဘာပေါ်မှာဆာရာရဲ့တည်ရှိခြင်းဟာကျွန်တော်တို့ရဲ့ကောင်းကင်အမေအကြောင်းကိုနားလည်စေခြင်းလို့ဖြစ်တဲ့ဆိုတာကိုဖျားသခင်ဟာကျွန်တော်တို့စီသိခွင့်ပေးခဲ့ပါတယ်ဗြိဉ္ဉ်တရားသစ်ရဲ့အစစ်အမှန်ဖြစ်တဲ့ကျွန်တော်တို့ရဲ့ကောင်းကင်အမေကိုရှာဖို့ဟာအဖေရဲ့အလိုတော်ဖြစ်ပါတယ်ကျွန်တော်တို့ရဲ့အဖေဟာလူသားတို့ကိုကယ်တင်ဖို့အတွက်ဒီမြေကြီးကိုကြွလာတဲ့ခရစ်တော်ဖြစ်ပါတယ်အဖေဟာဒီမြေကြီးပေါ်မှာရှိနေတော့မှကျွန်တော်တို့အတွက်အရေးအကြီးဆုံးစကားတစ်ခုကိုခြံထားခဲ့ပါတယ်အေလိရှဲသည်အေလိယနောက်သို့လိုက်သည်ယောရှုသည်မောရှေနောက်သို့လိုက်သည်ပေတရုသည်ယေရှုခရစ်နောက်သို့လိုက်သည်ငါသည်အမေနောက်သို့လိုက်သည်ဒီနေရာမှာငါကဘယ်သူနောက်ကိုလိုက်ပါသလဲငါသည်အမေနောက်သို့လိုက်သည်လို့အဖေကပြောခဲ့တဲ့အတွက်ကျွန်တော်တို့ရဲ့ဘဝလမ်းဟာလည်းအဖေနဲ့အတူပြီးအမေနောက်ကိုလိုက်တင်တယ်မဟုတ်ပါလားအဲ့ဒီလိုလှုပ်ခြင်းအပြင်ကျွန်တော်တို့ဟာဘုရားသခင်ပြင်ဆင်ပေးထားတဲ့အနာဂတ်မှာကျွန်တော်တို့ပိုင်ဆိုင်ရမယ်ဘုန်းကြီးတဲ့ဘဝကိုဘယ်တော့မှအရှုံးမပေးကြရပါဘူးကျွန်တော်တို့ရဲ့အဖေရှောင်းလိုက်ခဲ့တဲ့လမ်းအတိုင်းလိုက်ပြီးကျွန်တော်တို့ရဲ့ကောင်းကင်အမေနဲ့အတူတောက်ပတဲ့အနာဂတ်စီဆက်လက်ပြေးလွှားကြပါစို့ဒီလောက်နဲ့ဒီနေ့တရားဒေသနာကိုအဆုံးသတ်လိုက်ပါမယ်ကျေးဇူးတင်ပါတယ်